ခုချိန်ကစပြီးတော့အများပြည်သူရုံးပိတ်ရများဖြစ်တဲ့အခါမှာသွားရောက်ပြီးတော့လေပတ်ရမှာဖြစ်ပါတယ်။ဒါကြောင့်အခုမြင်တွေ့ရတဲ့ပုံကတော့ဒလတရားကြီးမှရှိတဲ့မိသားစုကိုသွားရောက်ပြီးတော့ခေါ်ဆောင်နေတာပဲဖြစ်ပါတယ်ရှင်။She's la mie can be we did not tell one day go see to we got so she dig like a goခုချိန်ကတော့17မိုင်တစ်ဖက်လုံးမှာရှိတဲ့ခြေတော်ရနဲ့အဖိုးကူနေရာကိုရောက်ရှိနေတာဖြစ်ပါတယ်ရှင်။ဒါကတော့အဖိုးကူရဲ့ဆူတောင်းပြည့်တဲ့အဖိုးကူရဲ့ဥစ္စာဖြစ်ပါတယ်။ဒါကတော့မိသားစုဝင်တွေများဖြစ်ပါတယ်။ဒါကတော့အဓိက main character 2ယောက်ပေါ့။ဒါအဖိုးကူပါဒိဋ္ဌံအောင်မြင်တဲ့အဖိုးကူပါရှင်။အခုမြင်တွေ့ရတဲ့ဇေဒီတော်ကတော့ရန်ကုန်တိုင်းရွှေပြည်သာမြို့နယ်မှာရှိတဲ့သာဓုကန်ဇေဒီတော်မြတ်ကြီးပဲဖြစ်ပါတယ်။အခုကတော့17မိုင်ကအပြန်ကိုသာဓုကန်ဇေဒီတော်ကြီးကိုဝင်ရောက်ဖူးမြော်ခြင်းဖြစ်ပါတယ်ရှင်။ဒါတော့ပါပြီးခဲ့စေပြီးတော့ရှိပါ ကဲပြောပါအမ အခုကတော့ရောက်ရှိလာတာတော့ပါပြီးခဲ့စေပြီးတော့ရောက်ရှိလာတာဖြစ်ပါတယ်ရှင်လိုက်လံပြီးတော့အတူတူကပြလိုက်ကြပါဘယ်တော့မှလဲ She's la mie can be we did not tell one day go see to we got so she dig like a ကျင်လေးမယ်နော် တာတို့ကတော့အခုကတော့တာတို့ရဲ့စီပြီးတော့အနေပြီးတော့ပြန်လဲပြီးတော့ထောက်ပါနေပါဖြစ်ပါတယ်လို့ဖြစ်အပြန်လဲခီးလေးကိုပြောရွှင်ရွှင်ပြန်ခဲ့ပါပြီ